မိမတယောက်ရဲ့နာကျင်မှုကဘယ်လောက်ထိပြင်းထန်လဲဆိုအဲဒီပြင်းထန်မှုကကိုယ်ကိုယ်တိုင်ခံစားမှသိကြတယ်တယောက်နဲ့တယောက်ကခံယူထားတဲ့ခံယူချက်ချင်းမတူကြအောင်အဲတချို့တွေကအချစ်ကိုဘယ်လိုခံယူထားလဲတော့မသိဘူးအမားတို့အမားခံယူထားတဲ့အချစ်ကတစ်မျိုးပေါ့နော်သူတို့ခံယူထားတဲ့အချစ်ကတစ်မျိုးဖြစ်နေမယ်အဲ့တော့ခံယူလာခြင်းမတူတာဖြစ်တဲ့အတွက်လူတယောက်ကိုနာကြီးကြည့်လိုက်ပါပေါ့နော်အဲ့ဒါလေးပဲပြောချင်တာနာဘူးကြည့်ကြည့်လိုက်စိတ်နာတာနဲ့စိတ်ဆိုးတာနဲ့မတူဘူးပေါ့နော်အဲ့နှစ်ခုကြားမှာအရက်ကဟာမှုရှိတယ်အမတော့အဲ့လိုပဲထားလိုက်တယ်ဟုတ်အမကတရားရုံးသွားတယ်မကြည့်ဘူးသိလည်းမသိဘူးအမခေါင်းထဲမှာမရှိဘူးအချင်းဆုံးပြောရလို့ရှိရင်လေအရိတ်တောင်မြင်မှာဆိုလို့မျက်နှာမျက်စိတော့ကိုယ့်အသာကိုလှည့်နေလိုက်တာ तू သူ့ရုပ်ကိုလည်းမကြည့်ဘူးအချောင်းကိုမရှိတော့တာဟုတ်စိတ်မတော့ဒီကိစ္စမှာကြောက်လေဒီကဖွင့်မှာမေးတဲ့မိန်းကလည်းခါကြနေတဲ့တရားကိုဖြေလို့မရတဲ့မိန်းကမျိုးတွေတော့ပါလားဖြေလို့မရတဲ့မိန်းကတော့ဒါအခုတိုင်နေမဖြေရသေးတော့မဖြေသေးဘူးပေါ့နော်ဒါပေမဲ့လည်းဘယ်လိုပြောရမလဲဆိုတော့ဖြေလို့မရတဲ့မိန်းကမျိုးမိန်းကလေးတိတ်ခါတရားကိုမထိပဲနဲ့မေးလာခဲ့ရင်လည်းဟိုဒါမှဘက်ကလည်းဖြစ်เสียအကြောင်းမရှိပါဘူးဖြေမှာပါအမအဲ့တော့စိတ်ထဲမှာလည်းထည့်ထားပြီးသားဘာလို့လဲဆိုတော့ဖြေလို့မရရဲ့အကြောင်းရင်းဆိုတာခုနေမနဲ့ဆက်ဆက်နေဆိုတဲ့အပိုင်းမှာကွာအမတို့မျက်စောဖရားတောင်မှကိလေသာနဲ့ကင်းနေတာမဟုတ်ဘူးအဲ့တော့ဒါမျိုးတွေဒါမျိုးလှုပ်ဖို့လို့စဉ်းစားလိုက်ပြီးဆိုကလေးရတိုင်းဘာပဲပြောပြောချပြတော့မယ်လေအဲ့စိတ်တော့အမတွေးထားပါတယ်ဟုတ်မင်းကလည်းတည်စင်ထားတယ်ဟုတ်နောက်တစ်ခုရှိတာကလေကိုယ်နဲ့လူမြတ်လုံးလေးတွေမှာလည်းတကယ်ဒီအခုကြောင့်အဲ့လိုထိကြိုက်တာလေးနဲ့တုံသွားတာမျိုးတွေရှိရပါဘူးဥပမာကန်ဆယ်နီမှာဖြတ်သွားတာမျိုးလားလေအဲအမှန်ပြောလို့ရှိရင်ပေါ့အမတို့အမျိုးသမီးအခွင့်အရေးကဘလို့ခံယူထားလဲတော့အမမသိဘူးအမောင်နိုင်ငံမှာအမျိုးသမီးအခွင့်အရေးရှိရလို့ပြောတယ်နော်အဲ့ဒါဆိုလို့ရှိရင်ဗါလဲမိမတစ်ယောက်ကယောက်ျားလေးတစ်ယောက်နဲ့အမှုခင်းဖြစ်တာနဲ့ပဲဂျောင်ရောက်သွားပြီလားဂျောင်ထိုးခံလိုက်ရပြီလားအမအဲ့ဒါပဲသိချင်တာဘာဖြစ်လဲဆိုဟိုဒါပေါ့နော်အမျိုးသမီးအခွင့်အရေးရှိရအဲ့ဒါဆိုရင်မင်းချင်းတဲ့မိကလေးကအချက်တိတ်ခါကြည့်ပြီးတော့မတိုင်ရတော့ဘူးလားမတော်ရတော့ဘူးလားအဲ့တိုင်ပဲကြည့်နေရတော့မှလားဗါလဲဂျောင်ရောက်မှဆိုလို့ဟိုအမျိုးသမီးအခွင့်အရေးဆိုတာမျိုးမရှိဘူးတကယ်ဆိုလို့ရှိရင်အဲ့ဒီအမျိုးသမီးဘက်ကဖေးမအမမဟုတ်ဘူးလားဒါကတော့ဒါအမခံယူချက်ပေါ့အဲ့တော့အဲ့ညာနဲ့ပဲတွေးလိုက်ပါတယ်ဘာလို့လဲဆိုတော့လူတွေကဟိုဒီယောက်ျားတယောက်နဲ့အမှုဖြစ်တာနဲ့ပဲမိမတယောက်လုံးကဂျောင်ရောက်သွားပြီးတော့ဗာလဲငှက်ပြက်ပြီးတော့တေးလူတော့မတိုးရတော့ဘူးအဲ့ပုံစံနေပေါ့နော်လူမှုကွန်ရက်မှာအမြဲတမ်းရှိရတယ်ဆိုတော့အမားတို့မြန်မာနိုင်ငံရဲ့အမျိုးသမီးအခွင့်အရေးကဘယ်ဟာလဲပေါ့ဘာလို့ကိုယ်တိုင်ကြုံရတဲ့ခံစားမှုမျိုးပြပြတာဗာဘယ်သူမှထိခိုက်မှုရှင်းတော့မရှိပါဘူးအဲ့နောက်ဆုံးခံယူချက်ကဗာလဲဆိုတော့မြေနဲ့ရနန်းဆိုင်တယ်ပေါ့နော်ကိုမရှိရဟာမရှိဆင်းရဲသားဆိုတဲ့ဂုံဘုတ်ကိုပဲကိုဆောင်းလိုက်ပါတယ်ဟုတ်ကိုမအမှုလဲတစ်ဖက်ကရင်ထန်တစ်ခါတလေမှာအလုံးလေးတွေလည်းအဆင်မပြေတာမျိုးလေးရှိရဲအဲ့ဒီခါမှာရှိရဲအဲစိတ်ညစ်ကပါတယ်ဘာလို့လဲဆိုတော့အမားတို့ကအဆင်မပြေတာဖြစ်တည်အတွက်စိတ်ညစ်မှုဆိုတာတော့အမြဲတမ်းလို့ရှိခဲ့တာလေအဲ့ဒီအတွက်ဘာဖြစ်လဲကိုပဲပြန်ပြီးတော့စူးစမ်းထားတယ်ကိုစိတ်ကိုပြန်အားဖြစ်တယ်အခုလည်းပြောလို့ကိုဘေးကပေါ့နော်ဒါကိုတကယ်မိတ်ဆွေစင်မြင်တာမှန်တဲ့ကူညီတဲ့သူစိတ်ခွန်အားတွေပေါ့နော်အများကြီးကူညီတဲ့သူရှိနေတာဖြစ်တယ်အဲ့နဲ့ကိုပြန်ထားတယ်ပြန်အားမွေးတယ်ပေါ့နော်ဘာဖြစ်လဲဆိုတော့အမတို့ဘဝကမပြည့်စုံတာဟိုမပြည့်စုံခဲ့တာဖြစ်တဲ့အတွက်ဟိုဘယ်လိုပြောမလဲမပြည့်စုံခဲ့တာဖြစ်တဲ့အတွက်ဒီစိတ်ဆင်းရဲမှုဆိုတာဒီအတိုက်အထိပေါ့နော်ကိုရဲ့မိသားစုတာဝန်ကိုဘဝရဲ့မပြည့်စုံမှုကတော့ကြောက်ဒီစိတ်ဆင်းရဲမှုဆိုတာအများနဲ့ဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒီဟာထဲဆိုးရည်လေအမဘဝမှာကြုံလာအောင်မယ်လို့ထင်ပါတယ်ဒီတဲ့ဒါတော့မှဒါအဆိုးကြုံပြီးွားပြီလေနော်ဆိုတော့ဒီတဲ့ဆိုးရည်ကြုံလေအမခံနိုင်ရှိအောင်ကြိုးစားရမှာပါဘာဖြစ်ဟုတ်နောက်ပဲရုံးချင်အောင်ဘလားဟိုဘလို့လဲပေါ့ပြီးတော့ရုံးချင်တိုင်းမှာလေကိုတဲ့ဝန်စားလေးရပြိတဲ့သက်နေသားအနက်ကလေးပြီးပြီးလေအရင်ကြီးချက်ကလေးလေပြောပြပါအဲ့လိုရတော့မဟုတ်ပါဘူးအမကမြန်မာဝိစုံကြိုက်တယ်အဲ့တော့ဟိုဘလို့ပြောမလဲကိုအမှန်ပြောရရင်လေဟိုညတော့အဲ့လိုမျိုးအဖြူအောင်ဝမ်းဆက်လို့အမဲဝမ်းဆက်လို့တိတ်မဝေးဖြစ်ဘူးမိသားစုနဲ့လည်းဆိုင်တာပေါ့နော်ဒါပေမဲ့အခုနောက်ပိုင်းမှာစိတ်ကလေအဲ့အဖြူဝမ်းနဲ့အမဲဝမ်းကြောင့်အရန်ကြိုက်နေတိုက်တော့အဲ့ဒါလေးလည်းဝစ်ဖြစ်နေတာပါဒီလိုပါပဲဟုတ်ဟုတ်ဆိုတော့နောက်တစ်ခါရုံချင်းရပြတော့လည်းရုံချင်းတွေရုံချင်းလာလည်းဘယ်လိုဖြစ်စင်လဲလုံးနေရတော့28ရက်နေ့အမတော့ဘာမှမဖြစ်စင်ဘူးဘာဖြစ်လို့လဲဆိုတော့ရုံချင်းနဲ့ချင်းနဲ့ရွာဖြစ်တယ်ဒါပေမဲ့အမသွားမယ်ဟောလဲဆိုဟိုရောက်တယ်သူတို့မေးတာဖြေမယ်ဘာမှမဖြစ်ဘူးအဓိကအမမှာအားကိုးစရာဖရာတရားပဲရှိပါတယ်ဟုတ်အဲ့အတွက်အမဖရာတရားလေးတော့လုပ်ပါတယ်ဟုတ်ချစ်တဲ့သူအပိရဲ့သူအမပိရဲ့သူပဲနဲ့သူအဲ့လိုတွေပါပြောချင်တယ်အဲချစ်တဲ့သူတွေလည်းဒီတဲ့မကပူချစ်ပေးပါလို့မချစ်တဲ့သူဝေဖန်တဲ့သူတွေကိုလည်းဘာပြောပြောနားလဲအောင်ကြည်ပေးပါဗောနော်အဲ့ဒါလေးပဲပြောချင်တာဗောအဲ့တော့မချစ်တဲ့သူတွေလည်းတနေ့တော့နားလဲလာလိမ့်မယ်လို့ထင်ပါတယ်ကို့ဘောဟုတ်အဲ့ဒါလေးပဲပြောချင်ပါတယ်ဟုတ်အားလုံးကိုချစ်ပါတယ်ညလောက်ချောင်းပါတယ်ခင်ဗျအဲလူညလောက်ချောင်းမို့တော့အခုလောလောဆယ်တော့ဇလန်းအပိုင်းတူလေးတွေရိုက်မယ်ဟုတ်အချို့ကျန်ကန်းတဲ့ခါလေးတော့ရှိပါတယ်ဟုတ် Thank you.